UAB with you on your journey of life. ဒီနေ့မှာကြောက်ရောက်တဲ့ဆရာတော်ဦးကိတ်တီတာယာဦးကျော်ဟင်းရဲ့တတ်တော်80ပြည့်မွေးနေ့အလို့ဖြင့်ကိုလူကျော်အဖွဲ့ဇပူဆန်ရန်အလွာတာရင်နာရဲ့အဖွဲ့နဲ့ဆက်မှုအလွာတာရင်နာရဲ့အဖွဲ့တို့ကိုရန်မုံဝေထောက်ပံ့လှူဒန်းခဲ့ပါတယ်တတ်တော်80ပြည့်မွေးနေ့အလို့ဖြင့်နှုပညာအလွာတီးတီးတဲ့ကမှသူနဲ့အတူလှုပ်လှုပ်ခဲ့ဘူးတယ်ဇပူဆက်ရံတွေကိုဆရာတော်ဦးကိတ်တီတာရာအနေနဲ့ရမုံငွေထောက်ပံ့လှူဒန်းဖို့ပန်ကြားခဲ့တာလို့ဆရာတော်ရဲ့သားဖြစ်သူကိုနေဝင်းကပြောပါတယ်။သူကတော့ဒီလူကျန်းအဖွဲ့ကဟိုလူကျန်းအုပ်စုပေါ့နော်။ကျွန်တော်အနုပညာဟိုအတိုင်းဝန်းနဲ့လူကျန်းအုပ်စုကျွန်တော်ဟိုငငယ်လေးနဲ့ကျွန်တော်တော်တော်လုံးသူတို့နဲ့ကြီးခဲ့ရတာပေါ့နော်။ဟိုအဖူးရင်းအဖေအာရိုက်ခဲ့တဲ့ရုပ်ရှင်တော်တော်များများမှသူတို့နဲ့ဟိုဖိုင်တင်နေချာအဲဆိုလို့ရှိရင်ကျွန်တော်ငငယ်နဲ့သူတို့နဲ့ဆော့လာတာဆိုတော့အဲသူတို့တွေဟိုဘယ်လိုခေါ်မလဲပြန်လူတဲ့နေပေါ့အဲဒီကနေ့လူမှာတော့လူချမ်းမင်းသားတွေစုစည်းထားတဲ့ကိုလူကျော်အဖွဲ့ကဇပူဆက်ရံတအူးကိုတသိန်းနှုံနဲ့စံအိတ်တအိစီဇပူဆက်ရံလွာတာရင်နာရဲ့အင်းကို10သိန်းဆမ်မူလာတာရင်နာရဲ့အင်းကို10သိန်းထောက်ပံ့လှူဒန်းခဲ့တာဖြစ်ပါတယ်ဦးတို့အတွက်စံလူတဲ့အလူငွေလူတဲ့စာအုပ်လူတဲ့တတိလူရဲ့ဆိုတော့ဦးတို့မှာဂျင်းထဲမှာပီတိရပြောလို့မရအောင်ဖြစ်သွားတယ်အရန်ကိုဝမ်းသာသွားပြီဦးကျော်ဒီဦးကျော်ဟင်းခေါ်ဦးကိတ်တရကဦးတို့လူချမ်းကိုမမရရသတိရတာဒီနေ့ပေါ့တကယ်ပေါ်မပြနိုင်တော့အောင်လို့ဝမ်းသာပီတိဖြစ်တယ်ဦးကျော်ခေါ်ဦးကိတ်တရကြမ်းမပါစေချမ်းသာပါစေသာသနာပေါ်ဆက်လက်ရှောက်လန်းနိုင်ပါစေလူအစ်စန္ဒတွေပြေပါစေသာသနာပြုတဲ့ပုံပုံဖြစ်ပါစေလို့ဦးစုတောင်းပါတယ်ဆရာတော်ဦးကိတ်တီတာရာဦးကျော်ဟင်းဟာလက်ရှိမှာဝါတော်6ဝါရှိနေပြီဖြစ်ပြီးဩစတြေးလျမှာသတင်းသုံးနေတယ်လို့သိရပါတယ်ရှင်